အများကြီးတော့မဟုတ်ပါဘူးဒီနေ့ကျွန်တော်အားလုံးအတွက်နှုတ်ကပတ်တော်ကိုပုံဝင်ငှခဲ့မှာဒီစင်ကယ်နဲ့ပတ်သက်ပြီးတော့မှအရင်ဆုံးပြောပြချင်တယ်ဆရာပြောတာလူပြိုလူလွတ်နော်အဲ့စကလုံးကတိတ်တိတ်ပဲရှိတယ်လူပြိုလူလွတ်နော်အဲ့တော့လူပြိုတွေလည်းရှိမယ်မပြိုဘဲနဲ့လွတ်နေတဲ့သူတွေလည်းရှိမှာပေါ့ဆရာပြိုနေတဲ့သူများသိစေချင်ပါတယ်သင်တို့အမြဲတမ်းပြိုနေမှာမဟုတ်ဘူးကျွန်တော်ပဲကြည့်နော်ကျွန်တော်စပင်ဆိုရင်တော်တော်ဖြူနေပြီအဲ့တော့ပြောချင်တာကကျွန်တော်တို့ဒီအမြဲတမ်းပြိုနေမှာမဟုတ်ဘူးကျွန်တော်တနေ့ကျရင်အိုသွားလိမ့်မယ်အိုတယ်လို့ပြောတဲ့အခါမှာအိမ်အောင်ကျသွားတာကိုလည်းဆိုလိုနိုင်တယ်လို့အသက်ကြီးရင်သွားတာကိုလည်းဆိုလိုနိုင်တယ်သို့တော့နှုတ်ကပတ်တော်အရာတော့ကျွန်တော်ရဲ့အပြစ်လူဟာပျက်စီးခြင်းရောက်ပေမဲ့အတွင်းလူကတော့တနေ့တခြားပြုပြင်ခြင်းကိုခံရပြီးကြီးထွားရင်ကျက်ဖို့ဖရာအလိုရှိပါတယ်အဲ့တော့လွတ်တယ်လို့ပြောတဲ့အခါမှာလူပြိုလည်းဖြစ်တယ်လူလွတ်လည်းဖြစ်တယ်ဒါမှမဟုတ်လူပြိုမဖြစ်လဲဟလာအိုပြီးတော့မှလွတ်နေတဲ့သူတွေအတွက်လည်းဒီစကားအကျုံးဝင်ပါပါဆိုတော့လွတ်တယ်လို့ပြောတဲ့ခါမှာလွတ်လပ်တယ်လို့ယူဆမယ်လို့ထင်တယ်အဲ့တော့လွတ်လပ်တယ်ဆိုတာကောင်းပါတယ်ဒါပေမဲ့တချို့လူတွေကလွတ်တော့လွတ်တယ်လွတ်ထွက်နေလွတ်ထွက်နေဆိုတော့ကိုကလွတ်မထွက်ဘူးတော့လို့တယ်ဖီးယားကကျွန်တော်တို့ကိုလွတ်လပ်တော်သူဖြစ်စေတဲ့အခိုက်အတန့်ဆိုတာကမလွတ်လပ်တော်သူများထက်တာ၍များပြားတဲ့ရွေးချယ်ခွင့်ကိုပေးထားတာဖြစ်တယ်။ဘယ်လိုတို့ဖြစ်၍စိတ်ညှိုးငယ်ခြင်းအကြောင်းနဲ့ကိုယ်ဆင်းရဲခြင်းအကြောင်းကိုပယ်ရှားတော့အသက်ငယ်ခြင်းအရာနဲ့အရွယ်ပြိုခြင်းအရာသည်အနတ္တဖြစ်တယ်။ဒီစကားကိုဘယ်သူပြောလဲဆိုရှောလမုန်ပြောခဲ့တာဖြစ်တယ်။အဲ့တော့ကြည့်ရတဲ့ပုံစံကတော့ရှောလမုန်ကသူလွတ်တဲ့အချိန်မှာလွတ်လပ်တဲ့သူမဟုတ်ဘဲနဲ့လွတ်ထွက်တဲ့သူဖြစ်သွားပုံရတယ်။နော်။လှုပ်ချင်တာလေလှုပ်သူမှရွေးချယ်ခွင့်နဲ့အများကြီးရှိခဲ့တယ်ရွေးချယ်စရာတွေအများကြီးရှိခဲ့တယ်ဒေသနာထဲမှာဘာပြောတော့ငါမျက်စိမြင်သမျှကိုငါမငင်းဘူးတဲ့အကုန်ယူတာ तू ကမိန်းကလေးတွေအကုန်ယူတာဟလာသူများလက်ဆောင်ပေးအကုန်ယူတယ်အဲ့ဒီအရာတွေကနေနတ်ဆိုးကအခွင့်ရလာပြီးတော့မှသူ့ရဲ့အသက်တာထဲမှာဟလာခြေခိုးယူပြီးတော့မှရုပ်တုကိုးကွယ်ခြင်းနေယေရုရှလင်မြို့ရဲ့ကုန်းတော်ရှိမှဖြစ်လာတယ်ဖခင်ကမျက်နှာလွှဲရတဲ့အထိဖခင်ကိုစွန့်ပစ်တဲ့လူဖြစ်သွားတယ်ဘာကြောင့်လဲအဲ့ဒီလွတ်ချင်းလက်ချင်းကိုသူဟာမှန်ကန်စွာရွေးချယ်ခြင်းနဲ့အတုံးမပြုခဲ့တော့ကြောင့်ဖြစ်တယ်အဲ့တော့ဒီမှာသူပါရေးထားလဲဆိုရင်အသက်ပြိုတဲ့အခါမှာပျော်မွေ့ပါတယ်ပျော်ပျော်နေတယ်ဒီပျော်ပျော်နေတယ်ဆိုတော့မသိမဲ့ကျန်းစာကကိုယ်ကိုနေချင်းသလိုနေဖို့အားပေးနေသလိုပဲအသက်ပြိုခြင်းကတော့စိတ်ရှင်လန်းခြင်းရှိစိတ်ညစ်မခံနဲ့စိတ်ညစ်မခံနဲ့မင်းကိုသူများစိတ်ညစ်အောင်ပြောရင်အဲ့ဒါရှောင်သွားလိုက်ဆရာတွေကလာပြီးတော့မှဟေးအောင်ဒါမလုံးနဲ့လို့ပရက်ရှာလာပေးရင်အဲ့ဒီလူနဲ့စကားမပြောနဲ့တော့စိတ်ရှင်လန်းခြင်းရှိနောက်တစ်ခုပါလဲဆိုရင်ကိုညံပြတဲ့လမ်းကိုလိုက်ပါမှန်တယ်ထင်ရင်လှုပ်လိုက်กว่าတဲ့ဒါမဲ့အနောက်မှာဘာဆက်ထားလဲဆိုတို့အရာတွေလို့ဆက်ထားတယ်အဲ့စကားအရေးကြီးတယ်အဲ့တော့အရှိမဟလာအကောင်းနေပြောပြီးတော့မှတို့အရာတွေနဲ့ဆက်ပြီးဆိုရင်တော့အဲ့ဒါအန္တရာယ်ရှိတယ်ဟလာဒီကောင်မလေးတိတ်ချောတယ်ဒါပေမဲ့ဆိုရင်အဲ့ဒါပြဿနာရှိဒီဆရာတရားဟောတိတ်ကောင်းတာဒါပေမဲ့ဆိုရင်အဲ့ဒါအနောက်မှာတော့အန္တရာယ်ရှိတဲ့စကားရှိနေပြီအဲ့တော့မင်းလှုပ်ရှင်တာလုံးမင်းပြောသလိုနေမင်းမှန်တယ်ထင်တာလှုပ်လိုက်กว่าဒါပေမဲ့ဆိုတော့အနောက်မှာသတိထားမယ့်အချက်ကို तू ပြောပြီတနေ့ကျရင်မဲအဲ့ဒီလိုလှုပ်တဲ့အရာတွေအတွက်ဘုရားခင်မင်းကိုစစ်ဆေးမယ်ဆိုတာမမေ့ပါနဲ့အဲ့ဒီအရာနဲ့ပတ်သက်တဲ့အပြစ်ဒဏ်ကိုမင်းခံရလိမ့်မယ်တဲ့အဲ့တော့ဒီနေရာမှာစိုက်ချင်းနဲ့ရိတ်ချင်းကိုသူပြောနေတာဖြစ်တယ်ကျွန်တော်ပြိုရဲအချိန်မှာလွတ်လပ်တဲ့အချိန်မှာစိုက်လိုက်တဲ့အရာသည်ဘယ်တော့မှသေသွားမှာမဟုတ်ဘူးဘာစိုက်စိုက်သင်ရိတ်ရလိမ့်မယ်ကျွန်တော်ရဲ့ရွေးချယ်မှုတိုင်းဒီမျိုးစေ့ဖြစ်တယ်အဲ့ဒါမမေ့ပါနဲ့အဲ့တော့သင်ရဲ့လွတ်ချင်းသည်လွတ်တယ်ဆိုတဲ့အဓိပ္ပာယ်ကအချုံတော်မရှိဘူးဆိုတဲ့အဓိပ္ပာယ်ဖြစ်တယ်အဲ့တော့လွတ်ချင်းဆိုတာအချုံအောင်กินတယ်ဒါပေမဲ့ဖီးယားကအဲ့ဒီလွတ်ချင်းထဲမှာကျွန်တော်တို့ကိုခြိနှောင်ခြင်းတဲ့အရာတစ်ခုရှိတယ်အဲ့ဒါပါလဲဆိုသူ့ရဲ့မေတ္တာကြိုးပဲဖီးယားရဲ့မေတ္တာကြိုးနဲ့သင်ခြိနှောင်ခြင်းမခံဘူးဆိုရင်တခြားအရာတွေကသင်ကိုချုံနှောင်သွားလိမ့်မယ်သင်ယုံထွက်လို့ရတော့မှာမဟုတ်ဘူးဒီနေ့လူတော်တော်များများဟာဖီးယားရဲ့မေတ္တာကြိုးနဲ့ခြိနှောင်ခြင်းမခံတဲ့အတွက်ဖီးယားမေတ္တာကြိုးနဲ့စွဲငင်ခြင်းမခံတဲ့အတွက်တခြားအရာတွေရဲ့ချုံနှောင်ခြင်းအောက်မှာသူတို့ရဲ့လွတ်ချင်းကအနတ္တဖြစ်သွားတယ်အခုရှောလမောသူရဲ့လွတ်ခြင်းကအနတ္တပြနောက်ဆုံးတော့သူ့ရဲ့ဘဝဟာဘာနဲ့ဆုံးရလဲဆိုတော့အနတ္တဆိုတဲ့စကားလုံးကိုရေရွတ်ပြီးဆုံးသွားရတယ်သူ့လောက်ချမ်းသာတဲ့သူမရှိဘူးသူ့လောက်တော်တဲ့သူမရှိဘူးသူ့လောက်ဟလာနိုင်ငံတော်မှာကျွဲဝတဲ့ကျွဲဝတဲ့နိုင်ငံဆိုတာမရှိဘူးကျွဲဝချမ်းသာခြင်းမှာအင်မတန်မှနာမည်ကြီးတဲ့ဘုရင်ပညာအရာမှာအင်မတန်မှနာမည်ကြီးတဲ့ဘုရင်နောက်ဆုံးတော့သူရေရွတ်ရတဲ့စကားတစ်လုံးကတစ်လုံးပဲအဲ့ဒါပါလဲဆိုရင်အနတ္တဖြစ်တာဒီနေ့ကိုယ့်ရဲ့လွတ်ခြင်းကိုအလွဲသုံးနေတဲ့ညီကောင်မောင်တို့မှများတနေ့ကျရင်တင်အနတ္တလို့ရွတ်ချင်လာကိုကူကူမေးပါတင့်ကိုဘုရားသခင်ကသူ့ရဲ့မေတ္တာကြိုးနဲ့အချီခံဖို့ရွေးချယ်ခွင့်ပေးထားတယ်ဘုရားကအတင်းတမမချီဘူးနော်ကိုတော့ကျွန်တော်ကိုကိုရဲ့မေတ္တာကြိုးနဲ့ချီပါဆိုရင်တော့အဲ့ဒီမေတ္တာကြိုးကတင့်ကိုလမ်းမှန်ရောက်အောင်ဆွဲသွားလိမ့်မယ်မေတ္တာကြိုးကတင့်ကိုကောင်းမြတ်တဲ့သူ့ရဲ့အကြံစီထဲမှာဆွဲခေါ်သွားမှာဖြစ်တယ်ဒါပေမဲ့ဘုရားကအတ္တမမလုပ်ဘူး
ဖျားဟာရွေးချယ်ခွင့်ပေးတယ်ဖျားဖြစ်တယ်ဒါကြောင့်မောရှိအာပြတရားဟောရဲ့အကြောင်းမှာဘာပြောလဲဆိုရင်တေခြင်းစင်ရင်အသက်ရှင်ခြင်းတော့မင်းရှိမှငါထားထားတယ်မင်းရွေးပါဒီနေ့ကျွန်တော်တို့ရွေးချယ်တဲ့များသည်ကျွန်တော်တို့စိုက်နေတဲ့မျိုးစေ့ဖြစ်တယ်ဆိုတာမမေ့ပါနဲ့ကျွန်တော်တို့စိုက်တဲ့အခါမှာမကြခင်မှာအဲ့ဒီစိုက်တဲ့မျိုးစေ့တိုင်းသည်မန်တော်မျိုးစေ့ပဲဖြစ်ဖြစ်မျိုးစေ့အ
တယ်လက်တော့ဘာဖြစ်လဲဆိုအဲ့လက်တဲ့နေရာကိုဖြည့်ကြတယ်တင်ပါနဲ့ဖြည့်တယ်တင်လက်တဲ့နေရာဟိုးအေဒင်ဥယျာဉ်ထဲမှာဟလာအေဒင်ဥယျာဉ်ထဲကနေနှစ်ထုတ်ချင်းခါတဲ့အာဒံနဲ့အေဝါမှာလက်တဲ့နေရာတစ်ခုရှိသွားတယ်တကယ်တော့သူတို့လက်သွားတာငွေမဟုတ်ဘူးသူတို့လက်သွားတာအရက်မဟုတ်ဘူးသူတို့လက်သွားတာပညာရေးလည်းမဟုတ်သူတို့လက်သွားတာကွန်ထရက်တွေမဟုတ်ဘူးသူတို့လက်သွားတာဟလာသူတို့ဒီမှာဟာသွားတဲ့နေရာကဖျားရဲ့နေရာဖြစ်တယ်ဒီနေ့လက်နေတဲ့သူများเนาะလွတ်လွတ်လက်နေတဲ့သူများတင်းရဲ့အတ္တတားထဲမှာဖျားနဲ့ဖျားစကားကိုအပြည့်ခံပါအဲ့ဒီလက်တဲ့နေရာကအဲ့ဒါဖြေဖို့ဖြစ်တယ်ဖျားရဲ့မျက်မှောက်တော်နဲ့ဖြေဖို့ဖြစ်တယ်ဖျားရဲ့အတ္တနဲ့ဖြေဖို့ဖြစ်တယ်ဖျားစကားနဲ့ဖြေဖို့ဖြစ်တယ်အဲ့ဒီလိုလွတ်နေတဲ့ကျွန်တော်ရဲ့အတ္တတားကိုဖျားရဲ့မေတ္တာကြိုးနဲ့ချီခြင်းလက်နေတဲ့ကျွန်တော်ရဲ့ကွက်လက်ကိုဖျားရဲ့ကောင်းမြတ်ခြင်းဖျားရဲ့စကားဖျားရဲ့မျက်မှောက်တော်နဲ့ဖြေခြင်းအားဖြင့်ကျွန်တော်ရဲ့ရွေးချယ်မှုတွေကကျွန်တော်တို့ညံနဲ့မစင်စားနိုင်တော့ညာလေဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့အသက်အပြည့်ကျွန်တော်တို့ဒီမှန်တော်လံမှန်တော်ရွေးချယ်မှုကိုမှန်တော်ဆုံးဖြတ်မှုကိုကျွန်တော်လုပ်နိုင်လာတယ်ဆောဆောကျွန်တော်ဆိုသွားတယ်အလိုတော်အတိုင်းတွေးပါအလိုတော်အတိုင်းပြောစေပါအလိုတော်အတိုင်းပြုစေပါတကယ်တမ်းတော့ကျွန်တော်တို့မှလုပ်နိုင်တဲ့အစွမ်းမရှိပါဘူးဒါပေမဲ့ဖခင်ရဲ့အသက်နဲ့ဖခင်ရဲ့မျက်မှောက်တော်နဲ့ဖခင်ရဲ့စကားကကျွန်တော်တို့အထဲမှာလှုပ်ပေးတဲ့အခါမှာဖြောက်မှတ်တော်သူသည်အနည်းမှန်လိမ့်မယ်ဖြောက်မှတ်တဲ့သူဆိုတာအချင်းကောင်းတဲ့တော်ပြောတာမဟုတ်ဖခင်ကိုဖြည့်ခြင်းခံနေတာကိုရောကျွန်တော်အသက်တာမှာကျွန်တော်မမားအောင်ကိုရောပဲမဆနိုင်နဲ့ကျွန်တော်မလွဲအောင်ကိုရောပဲမဆနိုင်နဲ့ကိုရဲမျက်မှောက်တော်နဲ့ကျွန်တော်အသက်တာထဲမှာဖြည့်ပါကျွန်တော်ရဟာနေတဲ့ကွက်လက်ကိုကိုရောပဲဖြည့်ပါတနေ့ကျရင်ကျွန်တော်တို့ရွေးချယ်ရမယ့်အရာတွေအားလုံးကျွန်တော်တို့ရွေးချယ်ခြင်းရဲ့နောက်မှာရလဒ်တွေကိုကျွန်တော်ခံစားမှာဖြစ်ပါဒီနေ့ကျွန်တော်တို့ရဲ့ဟလာလူလွတ်ဖြစ်နေခြင်းကကိုတယောက်ကငါအတွက်လားဒီတယောက်ကငါအတွက်လားဆိုတဲ့ကိစ္စတွေကတော်တော်များတယ်အဲ့ဒါကရွေးချယ်ခွင့်အများကြီးရှိနေလို့မှားနိုင်ချေလဲအများကြီးရှိနေပြန်တယ်အဲ့တော့အဲ့ဒီရွေးချယ်ခွင့်အများကြီးတဲ့ကနေမှန်သောအရာကိုရွေးချယ်နိုင်သောပုဂ္ဂိုလ်သည်ဝိညာဉ်တော်ဘုရားခုတိုင်းပဲဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာဘုရားရဲ့ဝိညာဉ်ဘုရားရဲ့စကားဘုရားရဲ့မျက်မှောက်တော်ဘုရားရဲ့ကောင်းမြတ်ခြင်းနဲ့ကျွန်တော်ရဲ့လက်နေတဲ့နေရာကိုဖြည့်ပေးမယ်ဆိုရင်ကျွန်တော်ရဲ့အမြင်တွေမှန်လာလိမ့်မယ်။ကျွန်တော်ရဲ့အကြားတွေမှန်လာလိမ့်မယ်။ကျွန်တော်ရဲ့အပြောတွေမှန်ကျွန်တော်ရဲ့အပြုမှုတွေမှန်လာလိမ့်မယ်။အဲ့တော့ဘုရားကမှန်သောရွေးချယ်ခွင့်ကိုရွေးချယ်နိုင်စွမ်းကိုရွေးချယ်တတ်တဲ့ဉာဏ်ပညာကိုဘုရားကအထဲထဲကနေကျွန်တော်တို့ထဲကနေလှုပ်တဲ့အခါမှာအဲ့ဒီရွေးချယ်မှုရဲ့ရလဒ်ကိုကျွန်တော်ကစားသုံးရတယ်ကျွန်တော်အိမ်တော်မှရွေးချယ်တဲ့အခါမှာမားရင်းသွားပြီဆိုရင်အဲ့ဒီရလဒ်တွေကိုရိတ်ရတာမလွယ်ဘူးတော့ရိတ်ရတာမလွယ်ဘူးကျွန်တော်တို့အထဲမှာကျွန်တော်တို့မားရင်းတဲ့အရာနဲ့ဖြည့်မိလိုက်ပြီဆိုရင်လည်းရိတ်ရတာမလွယ်ဘူးအဲ့တော့ကျွန်တော်တို့လူငယ်ဘဝမှာမားရင်းတဲ့အရာတွေနဲ့ဖြည့်ခဲ့တဲ့သူတွေဟာဒီနေ့အကြီးအကျယ်အဲ့ဒီဒဏ်ကိုခံရတယ်တချို့တွေကအရင်နဲ့ဖြစ်တယ်တချို့တွေကမူရစ်စေဝါနဲ့ဖြစ်တယ်တချို့တွေကဟလာလောင်ကစားနဲ့ဖြစ်တယ်တချို့တွေကဟလာအပျော်အပါနဲ့ကာမဂုဏ်လွန်ကျူးခြင်းနဲ့ဖြစ်ကြတယ်ဒီယာရီရဲ့ဒဏ်ဟာကြီးလာတဲ့အခါမှာခံရတယ်ဒါကြောင့်ရှောလမုန်ကနောက်ဆုံးမှာပြောရတယ်စိတ်ညှိုးငယ်ခြင်းအကြောင်းနဲ့ကိုယ်ဆင်းရဲခြင်းအကြောင်းကိုတယ်ရှားပါဆိုတော့အခုတယ်ရှားပါလို့ပြောတယ်အခုဖယ်လိုက်ပါတယ်မင်းရဲ့အသက်တာထဲမှာမာယွန်းနဲ့ရွေးချယ်မှုတွေကိုမလုံမိစေနဲ့အဲ့ဒီလိုလုံမိရင်နဲ့မင်းရဲ့အရွယ်ပြိုခြင်းဟာအနတ္တဖြစ်သွားလိမ့်မယ်တဲ့ဘာမှအတိတ်ပဲမရှိတော့ဘာမှတန်ဖိုးမရှိတော့ဘူးတဲ့ဒီနေ့ godly merit ဟလာဒါမှမဟုတ်ဖျားသခင်ဟလာရှိစေခြင်းနဲ့အရာဖျားသခင်ရွေးချယ်စေခြင်းနဲ့အရာဖျားသခင်ဖြည့်ပေးစေခြင်းနဲ့အရာဖြည့်တဲ့အခါမှာအဲ့ဒီနောက်မှာလိုက်လာတဲ့ရလဒ်တွေတာသမီပဲဖြစ်ဖြစ်ဖျားသခင်ပေးတဲ့ဝိညာဉ်ရေးရအကျိုးပဲဖြစ်ဖြစ်ဖျားသခင်ပေးတဲ့ဟလာဝိညာဉ်ရေးရအမှုအရာပဲဖြစ်ဖြစ်ဒီအရာတွေအားလုံးကထာဝရကာလတိပါသွားတာဖြစ်တယ်ဆိုတော့ဒီနေ့လူပြိုများလူလွတ်များကျွန်တော်ရဲ့အတ္တတာမှာနေ့တိုင်းရွေးချယ်မှုတွေဒီ godly choice ဖြစ်သလားကိုကိုကိုမေးပါတင်ရလွတ်ချင်းကိုဘာကချီနေလဲအခုပြန်ပြီးစစ်ပါကျွန်တော်ကဒီတိုင်းတော့မလွတ်ဘူးတော့တေးချတယ်အဲ့တော့ဝင်လေးတော်သူပေါင်းတော့ငါထန်တို့လာကြလို့ဆိုတဲ့ဖေယားကခဏနေကြတော့ဘာပြန်ပြောဆိုငါတပိုးကိုတင်ရွေးထမ်းပါငါထန်နိုင်နီးခံပါငါဝင်လေပေါ့တယ်ငါတပိုးကထမ်းတယ်ပခုံးအားနေတဲ့သူကိုစာတန်ကဝင်တင်လိုက်လွတ်နေတဲ့နေရာစာတန်ကအလွတ်မပေးဘူးတော့ကျွန်တော်တို့ကလွတ်နေတယ်လို့ထင်တာအဲ့ဒီနေရာမှာစာတန်ကဝင်ဖြည့်သွားလိမ့်မယ်အဲ့တော့ဒီနေ့ကျွန်တော်ရဲ့အတ္တတာထဲမှာကျွန်တော်ရဲ့လွတ်နေတဲ့အရာကိုဖခင်ရဲ့မေတ္တာကြိုးနဲ့အချီးခံပါဖခင်ရဲ့ချီးတဲ့ကြိုးဒီကျွန်တော်တို့ကိုချုံနောင်ဖို့မဟုတ်ဘူးတာ၍လွတ်မြောက်ခြင်းနဲ့ဖခင်ရဲ့ကောင်းမြတ်ခြင်းကိုခံစားရစေတဲ့နေရာကိုဆွဲပေါ်တဲ့ကြိုးဖြစ်တယ်ဖခင်ရဲ့
ဖြည့်ပေးခြင်းဒီလေကျွန်တော်ရဲ့အတ္တဓာတ်ထဲမှာမှန်သောရွေးချယ်မှုအဖြစ်အသက်ကြီးလာတဲ့အခါမှာအနာဂတ်ရောက်လာတဲ့အခါမှာဒီနေ့စိုက်ခဲ့တဲ့ကောင်းသောမျိုးစေ့ရဲ့အတီးချုံမိန်တဲ့အတီးထာဝရအသက်ရှင်တဲ့အတီးကိုစားသုံးရဖို့ဘုရားသခင်ကျွန်တော်တို့ကိုလှုပ်ပေးနေတဲ့ကြီးစုတော်ဖြစ်တယ်။ဒါပေမဲ့ဘယ်တော့မှမမေ့ပါနဲ့။ဘုရားဘလောက်ပဲလှုပ်ပေးခြင်းတည်ဖြစ်စေရွေးချယ်မှုကတော့ကျွန်တော်တို့ပဲလုပ်ရတာဖြစ်တယ်။ကျွန်တော်ကပဲဆုံးဖြတ်တယ်ကိုတော့လှုပ်ပေးပါလို့ကျွန်တော်တို့မဆုံးဖြတ်မချင်းဖခင်ဟာအတင်းအဓမ္မလှုပ်တဲ့ဖခင်မဟုတ်ဘူးအဲ့ဒါဒီနေ့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေမှန်ပါစေဖခင်ကျွန်တော်တို့ကိုဖြည့်ပေးခြင်းကိုနေ့တိုင်းခံတော်သူဖြစ်ပါစေကျွန်တော်လွတ်ချင်းထဲမှာဖခင်ရဲ့မေတ္တာကျွန်းနဲ့နေ့စဉ်ချီးခြင်းကိုခံတော်သူဖြစ်ပါစေလို့အရင်ဆုံးလူပြိုလူလွတ်များကိုကျွန်တော်အားပေးခြင်းနဲ့